ဟာလင်းအစည်းကတာမှာကျိုးစွားပါတယ်ဒီဗီဒီယိုလေးမှာအခုမှကတာစတင်မဲ့ဒီကနာရီအတွက်လက်လေ့ကျင့်ကလေးတစ်ခုသင်ကြားပေးပါမယ်ဒီလေ့ကျင့်ကလေးမသင်ကြားဘူးလိုအပ်တဲ့ကတာအကြောင်းလေးလေးကျွန်တော်အရင်ရှင်းပြပါမယ်အခုကတာကျိုးအကြောင်းရှင်းပြပါမယ်ကတာမှာကျိုး၆ကျိုးပါပါတယ်အောက်ဆုံးကျိုးကိုကျွန်တော်တို့အခုမြင်နေရတဲ့အောက်ဆုံးကျိုးအပါဆုံးကျိုးကိုတစ်ကျို ပြီးအပေါ်တက်သွားမယ်နှစ်ကျိုးပြီးရင်သုံးကျိုးလေးကျိုးငါးကျိုးခြောက်ကျိုးကျွန်တော်တို့ကဒီတစ်ကျိုးလေးကိုအီးလို့မှတ်ထားပေးပါနှစ်ကျိုးလေးကိုဘီလို့မှတ်ထားပေးပါသုံးကျိုးလေးကိုဂျီလို့မှတ်ထားပေးပါလေးကျိုးကိုဒီလို့မှတ်ထားပေးပါငါးကျိုးကိုအေးလို့မှတ်ထားပေးပါငါးကျိုးကိုအေးလို့မှတ်ထားပေးပါအဲ့လိုမှတ်ထားတဲ့အခါကတာကျုံးကြီးတဲ့အခါမှာလဲအသုံးဝင်ပါတယ် ပြီးတော့ဒီရနေတဆင့်ထပ်ပြီးကိုးကားပြီးတော့သင်စရာတွေရှိနေသေးပါတယ်အဲ့ဒါကြောင့်တေချာမှတ်ထားပေးပါအခုတခါကတာဖရက်ပေါ်မှာရှိတဲ့အကွက်လေးအကြောင်းကိုကျွန်တော်ရှင်းပြပါမယ်ထေဆုံးက1အကွက်ပြီးတော့2အကွက်3အကွက်4အကွက်5အကွက်6အကွက်9အကွက်10အကွက19အကွက်21အလိုအစရှိတဲ့ဖြင့်နောက်ကိုရည်သွားလို့ရပါတယ်အဲ့ဒါကကတာဖရက်လက်ကွက်လေးတွေပါ ဘောပေါက်တယ်ထင်ပါတယ်အခုတခါပစ်ကလေးလဲခေါ်တယ်ပလက်ထရန်လိုလဲခေါ်တယ်ပစ္စည်းလေးအကြောင်းကျွန်တော်ရှင်းပြပါမယ်ဒီပစ်ကလေးကိုကျွန်တော်ဘီဂနာတွေအတွက်မထူမပါးလေးကိုသုံးသင့်ပါတယ်အရန်ပါးလို့လဲမကောင်းပါဘူးအရန်ထူလို့လဲမကောင်းပါဘူးအရန်ထူတဲ့အခါတီးနေရင်လည်းခဏခဏလွတ်ကျသွားနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကမထူမပါးလေးအနီတော်လေးသုံးသင့်ပါတယ် မီလီမီတာနဲ့ပြောရမယ်ဆိုရင်0.7မီလီမီတာလောက်ကိုသုံးသင့်ပါတယ်အဲ့ဒါမှသာကျွန်တော်တို့ဒီဘုတ်အတွက်အစဉ်ပြေမှာဖြစ်ပါတယ်အခုမှဂီတာစတင်မဲ့လူတွေရဲ့တက်တွေဟာဂီတာကော့ကင်ကိုအစဉ်အသင့်မဖြစ်သေးပါဘူးတာမမှုလည်းမရှိသေးပါဘူးဒီလိုအခြေအနေမျိုးမှာသူကဂီတာကော့တွေကိုကင်ဖို့အတွက်လေ့ကျင့်မယ်ဆိုရင် စိတ်ထဲမှာခက်ခဲတဲ့လူခံစားလာရပြီးစိတ်သက်ကြွားတတ်ပါတယ်။အဲဒီတော့ကျွန်တော်အခုပြမယ်လက်လေ့ကျင့်ခန်းလေးကိုစတင်လှုပ်ဆောင်တင်ပါတယ်။ကဲလက်လေ့ကျင့်ခန်းလေးစရရအောင်အရင်ဆုံးကျွန်တော်ဒီပြပါမယ်။ ကျွန်တော်ဒီပြတဲ့လေ့ကျင့်ခန်းလေးကိုအချိန်ပေါင်းများစွာလေ့ကျင့်ရမှာဖြစ်ပါတယ်။ဘယ်လိုတရားမလဲဆိုတော့ဖြည်းဖြည်းနဲ့မှန်မှန်တီးဖို့လိုပါတယ်။အရင်ဆုံးဂီတာရဲ့တစ်ကွက်တစ်ကျိုးမှာလက်ညှိုးရဲ့ထိတ်ကလေးနဲ့တေချာပြလိုက်ပါ။ပြီးရင်ဒီဘက်ကနေတစ်ကျိုးကိုပဲ down stroke တစ်ချက်တီးပါ။down stroke ဆိုတာအပေါ်ကနေအောက်ကိုတီးချတာပါ။တစ်ချက်ပြီးမှတေချာလေးကြည့်ပြီးတော့ နှစ်အကွက်မှာတစ်ကျိုးကိုလက်ကလေးနဲ့ဖြီးပါဒီဘက်ကလည်းတစ်ချက်တီးချပါပြီးရင်သုံးအကွက်မှာတစ်ကျိုးကိုလက်တစ်ကျွယ်နဲ့ဖြီးပါဒီဘက်ကတေချာတီးချပါပြီးရင်ဂီတာရဲ့၄ကွက်မြောက်မှာဂီတာရဲ့၄ကွက်မြောက်မှာတစ်ကျိုးကိုပဲလက်သန်းနဲ့တေချာဖြီးလိုက်ပါဒီဘက်ကတစ်ချက် down stroke တစ်ချက်တီးချပါဒါမျိုးလေးကိုဖြည်းဖြည်းနဲ့မှန်မှန်နဲ့စိတ်ရှိရှိနဲ့လေ့ကျင့်ပါ အဲ့တော့လက်လေးတွေအတန်မှာလာပါပါအဲ့လိုလက်လေးတွေအတန်မှာပြီးမှသာလေကော့ရီကိုင်ဖို့အဆင်ပြေမှဖြစ်ပါတယ်လေ့ကျင့်ဖို့တော့မပြင်းပါနဲ့ကျွန်တော်တို့ကိုနာကလေ့ကျင့်ခန်းကိုလုပ်တဲ့အခါမှာလက်မလေးရဲ့ပိုဇက်ရှင်အရန်အကြီးကြီးပါတယ်ဒါလိုမျိုးလဲထားလို့မရပါဘူးဒါလိုအောက်မှာလဲသွားထားလို့မရပါဘူးအဲ့ဒီလေ့ကျင့်ခန်းလုပ်တဲ့အခါလက်မကိုဒီနေရာတော့ပဲထားသင့်ပါတယ် တကယ်လို့ဒီမှာထားကြည့်တဲ့အခါကျရင်တီးတဲ့အခါအဆင်မပြေဖြစ်နိုင်ပါဘူး။အဲ့ဒီတော့လက်မကိုဒီနေရာမှာပဲထားပြီးတော့လေ့ကျင့်ခန်းကိုတေချာလုပ်ပါ။လက်မပိုဇက်ရှင်ကိုတတိထားပြီးတော့ကင်ပေးပါ။ကျွန်တော်တို့လေ့ကျင့်ခန်းလုပ်နေရင်တဲ့တစ်ကျိုးကိုကျွမ်းကျင်လာပြီဆိုရင်နှစ်ကျိုးတက်သွားပါ။ နှစ်ကျိုးထိကျွန်တော်တို့ကျွမ်းကျက်လာပြီဆိုရင်သုံးကျိုးကိုတက်သွားပါနောက်တစ်ခါလေးကျိုးကိုတက်သွားပါ
लेजो टीरा चौंजे मिसो मा आजू उठा पा पी छाऊजो लेजे मा पी तीजो आप यादी बा เดี๋ยวจริงๆแล้วเนี่ยค่ะอရှင်ซုံးติโจ้ก็ไปเล่นมาติโจ้ที่ดาก็มาจ้วนจริงในเว้ยเนี่ยติโจ้ต้องโจ้ก็ไม่ตัดบาเลยเสร็จๆๆทาบาอกูจนเราပြောตัวได้อัจฉะนี่กูหน้าเลยไปเทมาเลยเล่นกันกูเลยเสร็จๆๆเนี่ยสวยๆๆเล่นจริงๆมาเลยไม่ติดาริกูเลยคอมเมนต์มายีบิเมลุยามาเลยจนวิดีโอนี้กูอาสาซုံးจิไปได้ด้วยเจซุอายเต็มมาเลย किराने पाता था वीडियो ये बोले सालेटिंग तो हम आपसे बारे ऐना चाऊ सब्सक्राइब लोगों में नहीं बारे।